ကျွန်တော်နိုင်ငံသားကပြန်လာတဲ့အချိန်မှာမန္တလေးနန်းရင်းပလီကိုဖျက်လိုက်ပြီဆိုတာကြားလိုက်ရပါတယ်နန်းရင်းထဲမှာတော့ပလီ3ပလီရှိခဲ့တာပေါ့လေ3ပလီရှိခဲ့တော့ပထမဆုံးပလီကတော့ကျွန်တော်တို့မင်းတို့မင်းတရားကြီးကျွန်တော်တို့ကိုတိုင်ကိုတော်တိုင်ဒီရွှေပနဲ့ရိုက်ပေးတဲ့ရွှေပနဲ့ပလီဆိုတာရှိပါတယ်အဲ့တော့ဒီရွှေပနဲ့ပလီကတော့ကျွန်တော်တို့နန်းတော်ရဲ့မင်္ဂလာတကားအနေဝင်ရတယ်ပေါ့နော်မင်္ဂလာတကားဝင်လို့ရှိရင်ကြောက်တန်ရှိတယ်အဲဒီကြောက်တန်ရဲ့အရှိပဲနားလောက်မှာကျွန်တော်တို့တည်ခဲ့တယ်ရှိခဲ့တယ်ဆိုတာဒါကျွန်တော်တို့မှတ်တမ်းနေရသိရပါတယ်အဲတော့အဲဒီနန်းရင်းဒီရွှေပနက်ပလီကတော့ကျွန်တော်တို့ကဘာစစ်ဖြစ်တဲ့အခါမှာမီးကျွန်တော်တို့အသားပလီဖြစ်တဲ့အတွက်မီးလောင်ပြီးတော့ပျက်စီးသွားတယ်အဲဒီနောက်မှာကျွန်တော်တို့နန်းတော်ရဲ့အနောက်ပေါက်မှာကျွန်တော်အာလူဝီတရာအာလူဝီတရာအနေဝင်လိုက်လို့ရှိရင်ဘယ်ဘက်ကိုချိုးလိုက်လို့ရှိရင်ကျွန်တော်တို့အမှတ်78ကျောင်းနဲ့ကတ်ရက်မှာကျွန်တော်ဒီနန်းရင်းပလီဆိုပြီးတော့ရှိခဲ့ပါတယ်။အဲ့ဒီပလီကတော့1945လောက်မှာကျွန်တော်တို့စပြီးတော့တည်ပြီးတဲ့နောက်မှာဒီ1998ခုလောက်မှာကျွန်တော်တို့ဖြတ်သိမ်းခံလိုက်ရပါတယ်။အဲ့တော့ဒီနန်းရင်းပလီရဲ့ကျွန်တော်တို့ဒီတမိုင်းကတော့ဒီပလီနှလုံးရှိခဲ့တယ်။နောက်တစ်လုံးကတော့ကျွန်တော်တို့အကျဉ်ထောင်မှာပေါ့။အကျဉ်ထောင်မှာလည်းဒီအကျဉ်သားတွေဖတ်ဖို့အတွက်ဒီစုပေါင်းပြီးတော့ဝတ်ပြုဖို့အတွက်ကိုပလီတစ်လုံးရှိခဲ့တယ်ဒါအဲ့ဒီနန်းရင်းဒီအကျဉ်ထောင်ပလီကတော့နန်းရင်းအကျဉ်ထောင်ကြီးဖြတ်သိမ်းတဲ့အခါမှာအဲဖြတ်ပျက်စီးသွားတယ်ပေါ့နော်နန်းရင်းအကျဉ်ထောင်ကြီးရွှေ့တဲ့အခါမှာပါသွားတဲ့အတွက်တော့ဒါမရှိတော့ဘူးပေါ့အဲ့တော့ဒီဟိုကကျွန်တော်တို့ဒုတိယပြောတဲ့ပလီကတော့ကျွန်တော်တို့1998လောက်မှာဖြတ်စီးသွားပါတယ်အဲ့ဒါတော့လုံးဝဖြတ်သိမ်းခံရပြီးတော့နောက်ပိုင်းမှာဒီအခုဘင်ခရာတပ်ဖွဲ့လုပ်ထားတယ်ဆိုပြီးတော့ကျွန်တော်တို့သိရပါတယ်ရွှေပနက်ပလီကတော့ကျွန်တော်တို့အလောင်းမင်းတရားကြီးကျွန်တော်တို့ဟိုပါဘောနော်ကုန်းမောင်မင်းဆက်တီထောင်တဲ့ဦးအောင်စီရလက်ထက်မှာကျွန်တော်တို့ရွှေဘူကျွန်တော်ဝင်းကျင်အနေပြီးတော့အစ္စလမ်ယွာပေါင်း40နောက်နေပြည်တော်က40ကျော်ကျွန်တော်တို့ဒီရွာအဲ့ဒီယွာတွေကနေပြီးတော့ပတိတွေကိုကျွန်တော်တို့စုလိုက်တယ်အဲ့ဒီမှာရွေးလက်ရာဒိနတ်တက်နောက်ပြီးတော့ဆက်ကြအမြောက်တက်နောက်မင်္ဂလာအမြောက်တက်နောက်ဝလီခံမြင့်တက်ကျွန်တော်တို့အဲ့ဒါတွေနဲ့ဖွဲ့စည်းလိုက်တာအဲ့လိုဖွဲ့စည်းပြီးတော့မှဒီတပ်မတော်ကြီးခုနှစ်ခုကနေပြီးတော့လက်ရွေးစင်နော်လက်ရွေးစင်ကျွန်တော်တို့တပ်သားတွေပေါ့အဲ့ဒီတပ်သားတွေကကျွန်တော်တို့နန်းတွင်တစ်တပ်မှာအမှုထမ်းရတယ်အဲ့ဒီနန်းတွင်တစ်တပ်မှာအမှုထမ်းတဲ့အခါမှာကျွန်တော်တို့ဒီနေညပေါ့ဒီမင်းတို့မင်းတရားကြီးကိုကျွန်တော်တို့မင်းတို့မင်းတရားကြီးရဲ့ကိုရံတော်တပ်ပေါ့အဲ့တော့ကိုရံတော်တပ်ကလည်းအသေးခံကိုရံတော်တပ်အဲ့ဒီမှာသူတို့တခါလဲသူတို့တစ်ချိန်မှာပျောက်သွားတဲ့အချိန်မှာဘယ်လိုဘယ်သွားကြတာတုန်းဆိုမီးတဲ့အခါမှာအာသူတို့ဒါဖျားဝတ်ပြူတာနမတ်ဖတ်တာဆိုတာသိရတဲ့အခါမှာမင်းတို့မင်းတရားကြီးကနေပြီးတော့အာသူတို့ကအဲ့ဆိုရင်နေရပေးရမယ်ဆိုပြီးတော့မှဒီရွှေပနက်ပလီဆိုပြီးတော့မင်းတို့မင်းတရားကြီးကိုတော်တိုင်းရွှေပနက်ရိုက်ပြီးတော့တည်ခဲ့တာပါအဲ့ဒီတည်တဲ့အခါမှာတည်ပြီးတဲ့နောက်မှာဒီမှာဝတ်ပြူနေကြရင်းနဲ့ကျွန်တော်တို့1945ခုဒုတိယကမ္ဘာဆက်ဖြစ်တဲ့အခါမှာဒီပလီဟာအသားပလီဖြစ်တဲ့အတွက်ကျွန်တော်တို့ပြတ်တက်တင်တဲ့အခုရှိခဲ့တာပြတ်တက်တင်နဲ့တည်ခဲ့တယ်ကျွန်တော်တို့ပလီဆိုတာကျွန်တော်တို့ဒီအသားပလီကြီးဖြစ်ခဲ့တယ်အဲ့ဒီပလီအသားပလီကြီးဟာနော်အဲ့ဒီအသားပလီကြီးဟာကျွန်တော်တို့ဒီမီးလောင်ပြီးတဲ့နောက်မှာပျက်စီးသွားတာပါကဘာစစ်ဖြစ်တဲ့အခါမှာနော်1945ခုမှာပျက်စီးသွားတာအဲ့ပျက်စီးသွားတဲ့နောက်မှာကျွန်တော်ဒီနောက်ပက်မှာကျွန်တော်တို့ဒီအာလူဝီတကားအပေါင်လာပေါ့နော်အာလူဝီတကားအဝင်မှာဒါကျွန်တော်တို့ဝင်ဝင်ချင်းပါပဲဝင်ဝင်ချင်းဒီဘယ်ဘက်မှာချိုးလိုက်လို့ရှိရင်ကျွန်တော်တို့အမှတ်78ကျောင်းနဲ့ကတ်ရမှာအဲ့ဒီနေရာကိုကျွန်တော်တို့ဒီအဟိုပါဘို့အုံနဲ့ဆောက်တဲ့ပလီကိုတည့်တာပါအဲ့ဒီအုံနဲ့ဆောက်တဲ့ပလီကိုတည့်ပြီးတဲ့နောက်မှာဒီကဘာစစ်ကျောင်းမလို့ကြီးဟိုတရားကိုမတုံးနိုင်မင်းနဲ့ဖြစ်နေတဲ့အချိန်မှာเนาะဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီဟိုပန်ဂျာဘီတပ်သားတွေဗာဒီကသူတို့လာပြီးတော့ဒီမှာဘောနမတ်ဝတ်ပြုကြတယ်ဝတ်ပြုပြီးတဲ့နောက်မှာဂျာကြီးကကျွန်တော်တို့တူလောင်ုံလို့ဖြစ်သွားတာတူလောင်ုံဖြစ်သွားပြီးတော့မှနောက်မှာ1962လောက်ကြာတော့မှဒီပလီကိုကျွန်တော်တို့ဘူတာဘူးတို့ဘာတို့ကနေပြီးတော့ UC ပြီးရနောက်မှာဒီပလီကိုတို့ဟိုပါပြုတ်ပါတယ်ပြန်တဲ့တာပေါ့လေပြန်တိဆောက်ကြတာပြန်ပြီးပြုတ်ပြန်တာတိုင်ငံသားကပြန်လာတဲ့အချိန်မှာကျွန်တော်ဒီသတင်းကိုကြားရတယ်ပေါ့နော်ဒီနန်းလွင်းပလီလည်းပြတ်သွားတယ်ဒါကဘယ်လိုဖြစ်တာတော့ဘယ်လိုဖြစ်တာတော့ဘာဖြစ်တော့ချစ်မေးတဲ့အခါမှာဒီမန္တလေးတိုင်းမှုဘုရုပ်ထွန်းကြီးလက်ထက်မှာဒီဟာကိုပြတ်သွားတယ်ကျွန်တော်သူ့လက်ထက်မှာပဲဒီအဖြတ်ခံရတယ်ပေါ့နော်အဖြတ်ခံရဆိုကျွန်တော်အဲ့ဒါနဲ့ချက်ချင်းပဲတွားကြည့်တယ်ပေါ့လေတွားကြည့်တဲ့အခါမှာကျွန်တော်ဒီမင်္ဂလာကျွန်တော်တို့ဒီအာလူဝီတကားကနေဝင်ပြီးတော့ဒီဘယ်ဘက်ကိုကိုွိလိုက်တယ်နဲ့ဒီပလီယာရှိတယ်ဒ
แต่เป็นแบบกูคุยแล้วเลยเช่นแต่ปรมาตุญญาเวมาปรมาตุยาลาจังรู้อามาเสชิอัฐกาบอกเลยไอ้อัฐกาเนี่ยที่ปลีเนี่ยหลังจากนี้ไปช้าเลยหลังจากนี้ตะคุช้าเลยตัวเราจังรู้ไอ้มาชีเจ้าหน้าที่อาสาตีบาลเลยเสียดีเจ้าหน้าที่อาสาเราที่หลังจากนี้เนี่ยตัวเราเนี่ยจ้าละไอ้หลังนั้นเนี่ยไปช้าไปแล้วจังรู้ที่ปลีอ่ะที่สิกาအဲ့တော့ဒီပလီအလုံးဝပြောက်သွားတဲ့ခါမှာဒီလမ်းဓာလီတောင်မှဟိုကျွန်တော်ဓာလီကလမ်းဓာလီပဲဆိုတာတော့ပဲကြည့်ရတယ်ပေါ့နော်အဲ့လိုပဲခံမှန်းလို့ရတယ်ပလီကလုံးဝရှေ့ဖြစ်ပြီးတော့လုံးဝပြောင်းရှင်းနေတာကျွန်တော်တို့ဒီအုတ်ခဲချိုးချိုးတောင်ကျွန်တော်မတွေ့ခဲ့ရအောင်အဲ့ဒီမှာတော်တော်လေးကျွန်တော်စိတ်ကြည့်ခိုက်သွားတယ်ပေါ့လေဩကျွန်တော်တို့ဒါကျွန်တော်က10နှစ်ကျော်ကျော်ကျွန်တော်ဒါအတွင်းမှုလုပ်ခဲ့တာပါကျွန်တော်အနေနဲ့အတွင်းမှုလုပ်ခဲ့တဲ့အတွက်ဒီပလီကိုတန်ရုံးစင်ရှိတယ်ကျွန်တော်အနေနဲ့ဒီပလီနဲ့ပတ်သက်ပြီးတော့ဆရာတို့လည်းတန်ရုံးစင်ရှိတယ်ဒီပလီမှာစစ်သားတွေလည်းတို့ရောတို့ဘာပဲဖြစ်ဖြစ်အေးချမ်းချမ်းနဲ့ဒီနေရာမှာတို့လာဖတ်နိုင်တယ်ဆိုတာဒါကျွန်တော်တို့ဂုံနဲ့ဂုံယူရမယ့်နေရာတစ်ခုဟာဒီလိုပျောက်သွားတယ်ပျောက်သွားတဲ့အခါမှာကျွန်တော်အနေနဲ့တော်တော်လေးဒီဝင်နေမိပါတယ်